စစ်ဆက်ပွဲလည်းဖြစ်သိခံရတယ်ဆန်ရလည်းအသိခံရတယ်ပြီးတော့ကိုကုချင်းသူလည်းထောင်ကျနေရဆိုတော့ငါညမလေးမဘာသာမြေလူထစ်တာကိုစိုးနေပါပေါ့လားဘေဘီကိုရဲ့နှလုံးသားမြေလူလေးတွေ့ကြည့်ဦးအောင်လို့ဟာကိုကြီးကလည်းကိုကြီးကလည်းခက်ကိုခလေးဆိုပြီးတော့မကြီးအောင်ညာတလိုမျိုးဖြစ်သွားမှာခက်ဆိုးရင်နေမိတာပင်လည်းရဲ့မာယာကိုညစ်ချမမြင်နိုင်ပါဘူးသူဘာတွေပဲလုံးလုံးဘာတွေပဲကျင်စီကျင်စီနောက်ဆုံးတော့လေအရာအလုံးဟာငါလက်ထဲမှာပဲစုံသက်ရမှာတချို့လူတွေကဆွဲထုတ်တူတူနဲ့တွန်းချတတ်တဲ့သူမျိုးတွေရှိတယ်တချို့ကြတော့လေနောက်ကွယ်ကနေအားပေးတယ်လို့နဲ့နောက်ကျော်ဓာတ်နဲ့ထုတ်ဖို့စောင့်နေတဲ့သူတွေရှိတယ်မြင့်ထိုင်နေတဲ့အဲ့ဘယ်ကိုကြွေစရာလာတဲ့ငါဘာလို့သူ့ကိုကြွေလဲဆိုတာနေအချိန်တန်တိလာနေမယ်မမတို့ဖက်ရှင်လေးရောက်နေတာမနေ့ကရရောက်နေတာမောင်လေးရဲ့မောင်လေးဒီနေ့လွတ်လာမယ်ဆိုတာဒီလိုမမတို့အစိုးရပြန်လာစောင့်နေတာကိုကိုကထားလွတ်လာပြီဆိုတော့ဘယ်သွားချင်လဲဘာလုပ်ချင်လဲဘာစားချင်လဲဘုရားအကုန်လုပ်ပေးမယ်ပါလေနေကငါမောင်လေးကိုထောင်ထဲထည့်ပြီးထည့်အောင်မလို့လားရှင်မောင်ဘယ်လိုပြောတာလဲမောင်ထောင်ချတာထွက်ချောင်မဟုတ်ဘူးနော်ထွက်နေဘာမဆိုင်ဘူးနော်ထွက်ဘာမှလည်းမသိဘူးမယုံနင်ပြောတာတော့တခုမှငါမယုံYou're listening.